အာနာရှင်နေရပေါ့နော်သူတို့ကခေတ်ဆက်ဆက်ပဲသူတို့ရဲ့အမှားတွေကိုလည်းသူတို့ပြန်ပြီးတော့မြင်လို့မရှိဘူးပေါ့နော်အခုဒီမင်းအောင်နိုင်တို့ကိုကြည့်မယ်ဟေ့ဆိုရင်လည်းပဲထုံနီးလကောက်မယ်အမားတွေကိုတခုပြင်းတခုသူတို့ကျူးလွန်တာပဲဒါပါလေဆိုဦးဇင်းတို့ဒါအာနာသိန်းနေကွာဗျာဒီတခြားကြည့်မယ်ဟေ့ဆိုရင်ဒါတကယ်ကိုမှဟိုအမားကြီးကိုသူတို့ကျူးလွန်တာပဲတကယ်တမ်းဟေ့ဆိုလို့ရှိရင်ဒါဗုဒ္ဓရဲ့အဆုံးအမတိုင်နေကြတဲ့သူတွေဟေ့ဆိုရင်အာနာသိန်းစရာအကြောင်းဘာမှမရှိဘူးဘာလို့ဆိုဗုဒ္ဓရဲ့အဆုံးအမမှာမေတ္တာတုတ်ထဲမှာအဲနိညာမိညာဒုက္ခမိတ်စေယဆိုတာရှိတယ်။နိညာမိညာဒုက္ခမိတ်စေယဆိုတာကဟိုအချင်းချင်းပေါ့။အချင်းချင်းရေးဆိုတာဦးဇင်းတို့စကလုံးကကျေပြတ်ပါတယ်။မိသားစုချင်းချင်းနိုင်ငံလူနိုင်ငံသားအချင်းချင်းဒုက္ခဒုက္ခဖြစ်ခြင်းကိုနားအိပ်စေယမလို့မရှိရတဲ့။အဲ့တော့ကိုယ်နိုင်ငံသားတွေဒုက္ခဖြစ်ဖို့ဟာမလို့မရှိရဘူးဆိုတာဒုက္ခဖြစ်ခြင်းကိုပဲလို့ရှိရမယ်။ဘာလို့လဲဆိုအဲ့ဒီကာလရေးဆိုတာဗျာ။တစ်ကမ္ဘာလုံးဒုက္ခရောက်နေကြတာကိုဗစ် -19နော်ကာယောဂါတွေနဲ့ဟေ့ဆိုတာစီဝါရေးတွေအကုန်လုံးဟွန်နေဖြစ်နေကမောက်ကမဖြစ်နေကြတာပြီးရင်ဒါ energy party ဟေ့ဆိုတာလည်းပဲခုနပြောခဲ့တဲ့ဒီ covid 19ကာယောဂါတွေကိုတေတချာချာကိုထိမ့်သိမ့်နိုင်လို့ကမ္ဘာနိုင်ငံတွေကတော့ချီးကျူးနေရတာဦးဇင်းတို့ထိုင်းပြည်သူတွေဟေ့ဆိုရင်တော့မှပဲသူတို့အစိုးရကိုပြောနေတာဒီဘက်က energy အစိုးရနော်မြန်မာနိုင်ငံအစိုးရတော့မှပဲဒီ covid ဈေးတွေအစင်းမြင့်ဈေးတွေကိုအစိုးရကြီးကြိုရပြီးသူတို့မရဘူးလားစားရှိတိပြင်းပေါ့တေချင်မှုနှုံးနေဆိုရင်လည်းထိုင်းမှာပုံများတယ်မြန်မာနိုင်ငံမှာနည်းနေတယ်အဲ့တော့ဒီလိုတာဝန်ယူနိုင်နေတဲ့ဥစ္စာဒုက္ခဖြစ်ခြင်းကိုအလိုရှိတဲ့လူဟေးဆိုရင်အော်တို့လုံးနိုင်နေငါတို့ဝမ်းတားရမယ်မုဒိတာဖြစ်ရမယ်ဆိုတော့စိတ်ဖြစ်ရမှာဒါကမဖြစ်ပဲနဲ့တို့ကဘာလုပ်လဲဟေးဆိုကိုယ့်အတ္တကိုကိုကြည့်ပြီးအာနာယုတိမ့်ပိုက်ပလိုက်တာဦးဇင်းတို့လည်းဒီအခြေအနေတွေဟေးဆိုတော့တိမ့်မယ်လို့ကိုမထင်ဘူးဘာလို့လဲဆိုကတ်ယောဂါတွေနဲ့ဗျာဒုက္ခကအများကြီးဖြစ်နေတာအဲ့ဒီခါကျတော့တို့ကောက်တိမ့်လိုက်တယ်စိတ်တော့ပါဗျာစရာတော့လက်မြောက်ကိုပါစရာဘာတော့လဲဗျာဘာနာမင်းကြီးဗျာအာဒါအခြေခံဥပဒေဖောက်ပြက်မှုပါအာမခံပေးရတာပါပုံမှန်900အဲ့ဒီတိန်းနေနေမှာပဲနော်ဘာမှမစီမဆိုင်ဗျာဦးဇင်းတို့ဒါနေပေါင်းတရားမှာမှာ7ဘာတိုင်းထဲမှာပါတယ်ဦးဇင်းတို့ရဲ့ဆရာမှာမြောက်ရီမင်းကြီးဆရာတော်ဒါရဲရင်အားစစ်တဲ့အင်အားနဲ့ကြောင်းလဲဝင်သိမ်းဝင်ပြီးတော့ဖမ်းတယ်လူဝင်လဲပြစ်တယ်ဒီဆရာတော်ရဲ့သီလကုံတမာတိကုံပညာကုံကြီးအတွက်ကြီးဆရာတော်မှာဘာပြည့်ရှိလို့လဲဘာမှအပြည့်မရှိဘူးဓမ္မအမှန်တရားကိုပြောတဲ့အတွက်ကြောင့်ဟိဆိုတာယဟန်မာယကမကောင်းမြတ်တာကောင်းအညွန်လေအသေးဟောကြီးနာဘူးထမှန်နဲ့ထန်တင်ရမြတ်တာလေပြူရမ်းမှု6ခုလွန်သေးကြဆိုမကောင်းတာတားမြစ်ရမယ်တာဝန်ရှိအချင်းဝမှာကမတော်ရင်ပြောရမှာဆိုတာတို့အချင်းဝရှိဆရာတို့ရဲ့ဒါပဲလို့တာမင်းတို့ဒါဟာအာရမပြင်နေဒါတွေကတော့မှားနေတယ်ဒီလိုဓမ္မလမ်းကြောင်းကိုတွားပါလို့ပြောတဲ့ဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာခေါင်းမှန်ရင်ဒီလိုဆရာတော်ကြီးတည်းရဲ့အဆုံးအမကိုနာခံရမှာဖြစ်တယ်အခုတော့မနာခံတဲ့အပြင်ကိုဖမ်းဆီးတယ်ထောင်ချတယ်အဲ့ဒီနေ့မှာပဲနော်ရှင်ညဝါဆရာတော်ဘုသောပိဒအလင်ကကြီးဦးသေးဇနီးကမန်းတောင်ကြီးဒီဆရာတော်တွေကဓမ္မအမှန်တရားကိုပြောနေတဲ့ဆရာတော်တွေဒါကိုသူတို့ကဖန်ဆီးထောင်ချတယ်ဒီတဲကွာသူတို့ကအဖေရရှင်းနေဗုဒ္ဓရဲ့အဆုံးအမနဲ့နေတဲ့လူတွေမဟုတ်ဘူးဗုဒ္ဓဘာသာမဟုတ်ဘူးအဲ့တော့သူတို့ဘာတွေလုပ်လဲသူတို့လုပ်တာတွေကိုဦးဇင်းတို့ကမြေဖျားခံကြည့်လိုက်တဲ့ခါကျတော့သူတို့ရဲ့ဆရာဗုဒ္ဓတွေလဲဆိုတော့ဝစီဘိတ်ကိုတွားတွေ့ဝစီဘိတ်ဆရာတော်ဆိုတာလည်းအားလုံးမြင်နေကြတဲ့တိုင်မှာခေါင်းကြီးကဟိုတောက်ချာကြီးစောင်းပြီးတော့ဟိုဖုန်းကြီးအသွင်လဲတခါမှမရှိဘူးနော်အဲသူရဲ့စာတွေလည်းပဲပလူပြန်လာတာအဲ့ဒီဟောင်းရဲ့ဟိုအကောင့်တွေရကိုဒါပလူတွေပြန်လာအလုံးနဲ့သိနေကြတာပဲเนาะခေပြောင်းညင်ခေါင်းကိုပြည့်ဟေးဆိုတာဒီရတရနဲ့အညီအဲ့ဒီကလည်းထွက်လဲထွက်လာပြီးရောတွက်ကြည့်စနိုက်ပါတွေနဲ့ခေါင်းကိုပြစ်တာတွေเนาะအများကြီးဒါဦးဇင်းတို့တွေ့လာကြရတယ်ပြောချင်တာရပါလေဟေးဆိုတဲ့ခါကျတော့ဟောတတ်တာတွေဖြတ်တာတွေမကောင်းတာတွေတိုင်းသူပြည်သားတွေဆင်းရဲဒုက္ခတွေရောက်အောင်တော့အကုန်လုံးလုပ်ပြီးတော့ဟိုးငကဘွက်အိုင်ဆိုပြီးတော့ဟိုရှုံးဘွက်အိုင်ကြီးဗျာအလုံးမဲ့သိကြတဲ့အတိုင်းပဲမရောက်နိုင်လို့ကြူကြူလာလို့ငန်းတို့တွေတွားလောင်းနေကြတာအလုံးမြင်ရတဲ့အတိုင်းပဲဒါပါဘူးလို့တာတော့ဗုဒ္ဓကအဲ့ဒီလိုအပြင်ကိုယူကြောင်မူကြောင်တွေရေရရချေပါတို့ဓာတ်ရိုက်ပါတို့လှုပ်ခိုင်တာမဟုတ်ဘူးเนาะအခုကြတော့တွေ့ကြည့်ဗုဒ္ဓရဲ့အဆုံးအမဖြစ်တဲ့ကိုယ့်ရဲ့နှလုံးသားထဲမှာเนาะဘုနာပြောတဲ့မကောင်းတာတွေကိုပေးရမယ်ဗုဒ္ဓကဘာပြောထားလဲအဆုံးအမသုံးချက်ထဲမှာရေးဆိုရင်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအလုံးပိတကသုံးပုံကိုချုပ်ကြည့်ရင်ဒီသုံးချက်ရတာပဲနော်တပ်ပပပတ်အဂရဏမကောင်းတာမှန်တယ်မြောက်ကိုမလုံနဲ့မြောက်နေမြည်ကြီးဆရာတော်ရှိတုံးအောင်ဆိုဒီစကလုံးဒီချာဆင်းပြတယ်တပ်ပလို့သုံးထားတယ်ကွာမကောင်းတာဟေးဆိုရင်မလုံရဘူးကိုယ်မှာတသိနဲ့ဉာဏ်ပညာနဲ့အမြဲတမ်းချက်ကင်လုပ်ရမယ်ဒီမကောင်းတာကိုလှုပ်လိုက်တယ်ဟေးဆိုရင်တဲ့ဦးဇင်းတို့အခု PA 7တောက်ရည်တန်းဆိုကြပါစို့ဦးဇင်းတို့အစိတ်လေးတစ်ဆက်ထည့်လိုက်ရင်ဘာဖြစ်သွားမလဲတောက်လို့မရတော့နော်အစိတ်ဖြစ်သွားဒီလိုပဲနဲ့မိမိရဲ့စိတ်
Jilin ini sih, fusion ini sih mah. Macam mana ni? Ujung tu tak jenis, pihak jenis, saya jenis, lain jenis. Nampak hari tua teh, asyik pihak tua. Asyik pihak tua ni bagi lah so, sihka. Kau nak biar dia, apaun plus macam pihak tua. No, kau nak biar dia, tukan tukan pihak jenis. Asia, Rusia macam sura macam pihak tua. No, kau nak biar sih ten tua ni, nalaru naha. Macam mana ni? Ubi cian. Macam mana ni? Ubi tuir. Hari kerja tu dulu aku nak biar dia, bagi leh sura. Macam mana ni? Malu ni sura kan ni, bukan ye, senjir ber. Kena hari file lagi hezuro, kau nak mana ni? Meluru, makau nari gua be, kau nuluk lah orang. Bukda, kau mu sah di lubi orang. Tapi lubi orang ni, kau mu hezuro, baham lu, tadah lu amian ini lain ni. No, kena biar kita, apa di lama le, cikam biar ni. Di lulu ye, dah orang si jenggu, kau kau sah sah ya melu, tiga hari jam biu tarik, sedekah. Di lulu gua yes ada, merincin. No, kena biar kita, terang bilang apa ini le, dengan zada gua, siem si siem si kore. Biru macam apa? Bahama, kau nak biar ni? Saya jalan masih, hello gang ni masih. Di laut yang zada bomnya cuy warai, tapi biasa. Kau ni ngan laut masih lu, Thailand, Malaysia, dunia ni ngan ni gom, ni ngan esuan ni, dunia macam macam ni, laut ni tuan luca ya. Kau biar ni macam ni, luca ni ni siapa masih? Jujur suvi tu cakap labi tu, deh. Terus jalan biasa dia, lalu tu mulai be, ubah ini suvi, aku nung tengah bayar. Ini tu biasa ni aja, macam kamu ni agu deh deh, laut biasa ni mah. Dulu ayah dia cing, ayah dia lu cing biru, amir ini balu ni jalan hezro. Ayah dia cing juga belu deh. Bodoh ayah semua ni ku, belu dong. Amam ayah so ini, bodoh ayah semua pide, di tungce ku lain ayam apa, no? Makau nari ku belu ne? Kamu ku sauna ba, kau nari ku lupa. Nimi ayah si ku fusion ni aw, tadi li ne nyambi nyane, amir ini kapiru lupa lu di semua pide. Hello di semua ni ayah senjeng ba ku, kau ni bi hezro ini di jalan dah, bodoh ayah tapi mau dong, bodoh barah, mau dong. Bora barai ye pedan ye tadi ye, aku orang seni luar ni. Tapi jauh uzin di kongsi apa pun biasa naya garo. Ye dia ciji ni, daya ciji ni, kah? Kangkang ye curi hari ku, cipcip je ni lah, pede. No, bora barai ye ada pede. Kau nak biar macam kau nak luar ye, macam kau nak pime, kau nak luar ye, kau nak pime he sura. Di acau ni ku tu apa sih pede ni? Tapi jauh dulu ha, luar bora barai mau bu, kau nak biar bora ku kau gaji ni mau bu. Bora kau gaji mau lu, acah barai aku kau dah lasu. Enak leh mahu, turu kau gaya dah cukup eh, anakku kau gaya jemeh, turu ye kau gaya sedih, anakku kau gaya pide deh jauh, di kau ni ya, lama pula barah, mahu bahu.